แกอารมณ์ไม่เหมือนล่ะวะดิเชียร์เหรอตาตะมิวตินชาปาตายักกูตินชาปีนี่เดี๋ยวเชียร์มูเว็บဖြစ်ပါတယ်ဆိုတော့ဒီနေ့ဒီเชียร์တို့အခန်းအသက်လေးကိုတွေ့ကြကြမယ်ပေါ့เนาะเชียร์တို့ ဒီမှာဆိုရင်ပထမဦးဆုံးကဘာလဲဆိုတော့ခြေတို့ကအခရာကိန်းတန်းတွေရဲ့အကြောင်းကိုမပြောခင်မှာဒီခြေတို့ကအရင်ဆုံးဘာကိုသိရမလဲဆိုတော့အန်ချိန်မြောက်ကိန်းခြေတို့ကဒီမှာပေးထားတာဆိုလို့ရှိရင်အန်ဒီတဘာဝကိန်းတစ်ခုတာဖြစ်မယ်ဆိုလို့ရှိရင်သူ့ရဲ့စုံကိန်းကိုခြေတို့ကရှာခိုင်းထားတယ်ဒါဆိုလို့ရှိရင်ဒီခြေတို့ကြည့်ရအောင်ခြေရဒီမှာရေးထားတဲ့တစ်ချိန်မြောက်စုံကိန်းနှစ်ချိန်မြောက်စုံကိ
းခုလောက်ပဲရေးထားတယ်အဲ့တော့တစ်ချိန်မြောက်စုံကိန်းစုံကိန်းတွေကဘယ်ဟာစတာလဲကျတော့စုံကိန်းဆိုတာဒီ3 9 1 2 sorry စုံကိန်းဆိုတာဒီ3 9 1 4 6 10ဟုတ်တယ်အဲ့တော့စုံကိန်းကိုနှစ်ကနေပြီးတော့စရဲလို့ပဲခြေတို့ကငွေတွေကတိထားကြတာများတယ်ပေါ့နော်တကယ်တော့စုံကိန်းဆိုတာဒီတခြေတို့က3 9ကနေစတာဖြစ်တယ်အဲ့တော့တချိန်မြောက်စုံကိန်းဖြစ်တဲ့အတွက်ကြောင့်မလို့ဒီခြေတို့ကဘလောက်လဲတချိန်မြောက်စုံကိန်းဒီ3 9ဟုတ်ပြီဒါဆိုလို့ရှိရင်ဒီခြေတို့ကသူ့ရဲ့အန်ချိန်မြောက်စုံကိန်းကိုရှာမယ်ဆိုလို့ရှိရင်ဗာလေးလဲဆိုတော့နှစ်အမြောက်တစ်ထည့်ရနေပြီးတော့တစ်ကိုနှုတ်ဒါဆိုလို့ရှိရင်ဒီခြေတို့ကအဖြေကိုပြန်ပြီးတော့မှပြန်ကိုက်လို့ရတယ်အဲ့တော့နှစ်အမြောက်ကနှစ်ပဲဂွင်းလေးကတစ်ထည့်ရနေတစ်ကိုနှုတ်လိုက်တာဒီ3 9ပါအဲ့တော့နှစ်3 9လေးက3 9ဒါဆိုလို့ရှိရင်တစ်ချိန်မြောက်စုံကိန်းဒီ3 9ပါဟုတ်ပြီဒါဆိုလို့ရှိရင်ခြေတို့နှစ်ချိန်မြောက်စုံကိန်းကိုကြည့်ရအောင်နှစ်ချိန်မြောက်စုံကိန်းလို့ပြောတဲ့အတွက်ကြောင့်မလို့ဒီခြေတို့ကနှစ်အနှုတ်တစ်လို့ရေးမယ်နှစ်ချိန်မြောက်လို့ပြောတဲ့အတွက်ကြောင့်မလို့နှစ်အနှုတ်တစ်နှစ်အမြောက်ဆိုရဲအဲ့ဒီအမြောက်ရဲ့ရှေ့ကနှစ်လေးရာ constant လို့ခေါ်ရဲဂိမ်းတည်ပါဈာရီကနေပြောင်းသွားတာလေးကခြေတို့ကနှစ်နှစ်ချိန်မြောက်လို့ပြောရတဲ့ခြေတို့ကနှစ်လို့ရေးမယ်အနှုတ်နောက်ကတစ်ကလည်းဂိမ်းတည်ပဲဒါဆိုရင်နှစ်ထက်တစ်ကိုနှုတ်တော့တစ်တစ်နဲ့နှစ်နဲ့မြောက်လိုက်တော့နှစ်ဒါဆိုလို့ရှိရင်နှစ်ချိန်မြောက်စုံကိန်းကနှစ်ဒါဆိုရင်ခြေတို့သုံးချိန်မြောက်စုံကိန်းရောဘယ်လောက်လဲဟုတ်ပြီအဲ့တော့သုံးချိန်မြောက်စုံကိန်းကနှစ်အမြောက်သုံးချိန်မြောက်လို့ပြောရတဲ့ခြေတို့က3အနှုတ်1ဒါဆိုရင်3ရက်တစ်ကိုနှုတ်တော့နှစ်ကြံတယ်နှစ်နဲ့နှစ်နဲ့မြောက်တော့4ဒါဆိုလို့ရှိရင်3ချိန်မြောက်စုံကိန်းက4ပေါ့ဟုတ်ပြီအဲ့တော့ဒီချက်ဒီမှာသိစေချင်တာဒီချက်တို့ကအန်ချိန်မြောက်စုံကိန်းသူ့ရဲ့ပုံသင်နည်းလေးပေါ့နော်တနည်းအားဖြင့်သူ့ရဲ့ပုံသင်နည်းကိုရှာမယ်ဆိုရင်ဒီချက်တို့အခုတွက်ပြသွားတဲ့ဟာလေးတွေကိုတောက်သမီးတို့ကြည့်ကြည့်ပါအောင်အခုတွက်ပြသွားတဲ့ဟာလေးကနှစ်အမြောက်တစ်အနှုတ်1တစ်ချိန်မြောက်ကိန်းမှာဆိုရင်နှစ်အမြောက်နှစ်အနှုတ်1နှစ်ချိန်မြောက်ကိန်းသုံးချိန်မြောက်ကိန်းဆိုရင်နှစ်အမြောက်သုံးအနှုတ်1ဒါဆိုလို့ရှိရင်အမြောက်ရဲ့ရှေ့မှာရှိရဲ့နှစ်နဲ့ခြေတို့ကဂွင်းထဲမှာရှိရဲ့အနှုတ်ကနန်းလေးရဲ့နောက်မှာရှိရဲ့တက်ကနန်းနေသည်ကိန်းတွေဖြစ်ပြီးတော့ပြောင်းနေတဲ့ဟာလေးဒီဘာလဲဆိုတော့တစ်ချိန်မြောက်ကိန်းဆိုရင်1နှစ်ချိန်မြောက်ကိန်းဆိုရင်2သုံးချိန်မြောက်ဆိုကိန်းဆိုရင်3ပဲဖြစ်တယ်အဲ့တော့ဒီခြေတို့ကအန်ချိန်မြောက်ကိန်းရဲ့စုံကိန်းရဲ့ပုံသင်နည်းကိုရေးမယ်ဆိုလို့ရှိရင်နှစ်အမြောက်ဒီခြေတို့ကဘာဖြစ်လဲကိန်းတွေမဟုတ်တဲ့ပြောင်းနေတဲ့ဟာလေးကိုခြေတို့ကအန်လို့ထားမယ် -1 ဒါဆိုလို့ရှိရင်စုံကိန်းရဲ့အန်ချိန်မြောက်စုံကိန်းရဲ့ဒီခြေတို့ကဗာလေပုံသင်နည်းလေးရဆိုလို့ရှိရင် 2 × n^2 n - 1ရမလားဟုတ်ပြီဒါဆိုလို့ရှိရင်တောက်သမီးတို့ဒါလေးကိုနားလည်မယ်လို့ထင်ပါတယ်ဒီဟာလေးကကြတော့တောက်သမီးတို့ကအမှတ်ထားရမယ်ဟာလေးပေါ့နော်ကိုရိုင်းနဲ့တွက်ကြည့်ပါပြီးလို့ရှိရင်မှတ်ထားပါဒါဆိုတော့ဒီပုံသင်နည်းလေးကိုဒီမှာခြေတို့ကနောက်ကဟာလေးကိုဆက်ပြီးတော့မှတွက်လို့ရမှာဖြစ်တယ်အဲ့တော့နောက်ထပ်တစ်ခုကကြတော့ဒီခြေတို့ကြည့်ကြည့်မယ်ကဲဟုတ်ပြီနောက်ထပ်တစ်ခုကကြတော့အန်ဒီတဘာဝကိန်းတစ်ခုသာဖြစ်မယ်ဆိုရင်အန်ချိန်မြောက်ဘာကိုရှာခိုင်းတာလဲဆိုတော့မကိန်းကိုရှာခိုင်းတယ်ခုနကစုံကိန်းကိုရှာခိုင်းတယ်အခုမကိန်းကိုရှာခိုင်းတယ်ဆယ်ဒီမှာဒီလိုပဲရေးထားရဲတစ်ချိန်မြောက်မကိန်းနှစ်ချိန်မြောက်မကိန်းသုံးချိန်မြောက်မကိန်းနောက်အန်ချိန်မြောက်မကိန်းဆိုပြီးတော့ရေးထားရဲအဲ့တော့တီချယ်တို့ကတစ်ချိန်မြောက်မကိန်းလို့ပြောတဲ့အတွက်ကြောင့်မလို့နှစ်အမြောက်တစ်ဘာလေးလဲဆိုတော့အနှုတ်တစ်ဝင်ခတ်ထားမယ်အဲ့တော့နှစ်တလီယာနှစ်အနှုတ်တစ်မကိန်းနေသည်ဘယ်အားစတာလဲဆိုတော့တစ်ကနေစရဟုတ်ပြီအဲ့တော့ဒီချေတို့သိရဲ1 3 5 9ဒါမဲ့ဒီချေတို့ကအဲ့ဒါတွေကိုပြန်ပြီးတော့မှပြန်တွက်ကြည့်ပြီးတော့မှမှန်လားမှားလားကြည့်ကြည့်ကြမယ်အဲ့တော့နှစ်ချိန်မြောက်မကိန်းဆိုလို့ရှိရင်ဘယ်လောက်လဲဆိုတော့နှစ်အမြောက်
คุณก็นั่งใจมีเอาลูกเยอะเลยด้วยจำลูกนี่นักอ่ะนักเรียนเจอเนี่ยเนี่ยเนี่ยมีเอาตัวลีลีเรียนได้เยอะจะกูนักดอเชื่อตรงใหญ่ท่าสุดนั่งใจมีเอามากเองอ่ะตัวเขาไปท่าสุดต้องใจมีเอามากเองอ่ะเปล่าเลยนี่อันนี้ต้องใจมีเอาลูกเยอะเลยด้วยจำลูกเชื่อรู้กันตรีเลี้ยวสาธุนไลเดปีอ่ะนักอ่ะนักเจเนี่ยต้องเรียนชอบติดตอนนั้นไลเดง่ะท่าสุดลูกเชื่อต้องใจมีเอามากเองอ่ะจ้ารู้ง่ะဟုတ်ပြီဒါဆိုလို့ရှိရင်ဒီချေတို့ကြည့်ကြည့်ပါဦးဒီမှာဆိုရင်တစ်ချိန်မြောက်မကိန်းညမှာဒီချေတို့ကဘာဖြစ်လဲဆိုတော့တက်လေအစာသွင်းလိုက်တယ်နှစ်ချိန်မြောက်မကိန်းညမှာဆိုရင်နှစ်အစာသွင်းတော့သူ့ရဲ့တန်ဖိုးဒီနှစ်ချိန်မြောက်မကိန်းက300 3ချိန်မြောက်တန်ဖိုးရဲ့နေရာမှာဒီချေတို့က3ခုအစာသွင်းလိုက်တော့သူ့ရဲ့မကိန်းတန်ဖိုးဒီဘလောက်ရလဲဆိုတော့900ဒါဆိုရင်ချေတို့က constant မဟုတ်တဲ့ကိန်းတည်မဟုတ်ဘဲနဲ့ပြောင်းလဲနေတဲ့ဟာဒီ1 2 3ဒီချေတို့အစားသွင်းလိုက်တဲ့ဟာတွေပဲဖြစ်တယ်အဲ့တော့အဲ့ဒီနေရာလေးမှာဒီချေတို့ကအန်ချိန်မြောက်ကိန်းကိုချေတို့ထည့်မယ်ဒါဆိုလို့ရှိရင်အန်ချိန်မြောက်မကိန်းတွေကဘာဖြစ်မလဲဆိုတော့2 × n - 1ဒီမှာတော့ဒီချေကနှစ်ခုကိုမြောက်ပေးလိုက်တယ် 2 and -1 ရမလားဟုတ်ပြီဒါဆိုရင်ဒီချေတို့ရေနောက်ထပ်တစ်ခုကိုသွားပြီးတော့ကြည့်ကြမယ်အဲ့တော့တောက်သမီးတို့ကဒီရှေ့ကဒီချေတင်ပေးခဲ့တဲ့မကိန်းတွေရောစုံကိန်းတွေရောနားလည်ပြီဆိုရင်ဒီချေတို့ရေပုတ်စာလေးတွက်ကြည့်ကြမယ်အဲ့တော့ဒီမှာချေက asset site လေးပေးထားတယ်အောက်ပါတို့တွက်ပါနံပါတ်ကကြည့်ရကြတော့19ချိန်မြောက်မကိန်းကိုသူမေးထားတယ်နံပါတ်ခဝေရကြတော့21ချိန်မြောက်မကိန်းကိုမေးထားတယ်အဲ့တော့ဒီနေရာမှာ19ချိန်လည်းဖြစ်နိုင်တယ်21ချိန်လည်းဖြစ်နိုင်တယ်100ချိန်လည်းဖြစ်နိုင်တယ်89ချိန်လည်းဖြစ်နိုင်တယ်5ချိန်မြောက်လည်းဖြစ်နိုင်တယ်တီချာတို့အဲ့ဒါကိုဘယ်လိုတွက်မလဲဆိုတော့ခုနကတော့တီချာတို့ရေသူ့ရဲ့ပုံသေးနီးလေးတွေအန်ချိန်မြောက်ပုံသေးနီးလေးတွေကိုတီချာတို့ကရှာထားပြီးသွားပြီအဲ့တော့တီချာတို့အဲ့ညာလေးမှာအစားသွင်းပြီးတော့တွက်လိုက်မယ်ဆိုလို့ရှိရင်တီချာတို့ကသူ့လိုချင်တဲ့19ချိန်မြောက်မကိန်း21ချိန်မြောက်မကိန်းနောက်တစ်ခုက100ချိန်မြောက်မကိန်းအစားရှိသဖြင့်ဒါတွေကိုရပြီဟုတ်ပြီဒါဆိုလို့ရှိရင်ချေတို့ရေတွက်ကြည့်ကြရအောင်အဲ့တော့ဒီ channel အတူတူပထမဆုံးနံပါတ်ကကြီးနေနဲ့19ချိန်မြောက်မကိန်းလေးကိုကြည့်ကြည့်ကြမယ်အဲ့တော့19ချိန်မြောက်မကိန်းကိုမတွက်ခင်မှာဒီ channel က n ချိန်မြောက်မကိန်းရဲ့ပုံသေနည်းကိုသိဖို့လိုပါတယ်ဒီ channel ကကဘာပြောခဲ့ရလဲဆိုတော့2 and -1 တနည်းအားဖြင့်ဆိုရင် 2 and -1 ဟုတ်ပြီအဲ့တော့ဒီ channel ကသူ့ရဲ့ပုံသေနည်းလေးကိုသိပြီဆိုလို့ရှိရင်ဒီချေတို့အဖြေလေးကိုအစားထိုးပြီးတော့တွက်မယ်ဆိုလို့ရှိရင်ရပြီအဲ့တော့နှစ်အမြောက်ဘလောက်လဲအန်နေရာမှာချေတို့က19ထဲလာခွင်းခတ်ပါနောက်ကအနှုတ်1ဘာဖြစ်လို့လဲဆိုတော့2 and လို့ပြောရတဲ့ကြောင့်မလို့နှစ်နဲ့သူ့ရဲ့နောက်ကခဏနဲ့မြှောက်ထားတယ်မြှောက်လို့ရတဲ့အဖြေကိုမှနောက်ကအနှုတ်1လေးနဲ့နှုတ်ထားဖြစ်တဲ့အတွက်ခွင်းခတ်ဖို့မမေ့ပါနဲ့အဲ့တော့19နှစ်လီယာ38ထဲကနေ1ကိုနှုတ်တော့39ဒါဆိုလို့ရှိရင်19ချိန်မြောက်မကိန်းဒီဘလောက်လဲ39ပဲဖြစ်ပါတယ်ဟုတ်ပြီဒီနေရာမှာဒီတီချေကတောက်သမီးတို့ကိုပြောချင်တာကကိုယ့်ရဲ့အဖြေမှန်လားမှားလားကိုပြန်ပြီးတော့စမ်းစစ်တဲ့နေရာမှာတီချေတို့ကအခုလိုမျိုးတွက်ပြီးတော့လဲစမ်းစစ်လို့ရတယ်နောက်ထပ်တစ်ခုကကြတော့တောက်သမီးတို့ရလာတဲ့အဖြေဒီတီချေတို့မေးခွန်းမှာပေးထားတာနဲ့ပြန်စစ်ကြည့်လို့လဲရတယ်အဲ့ဒါဘယ်လိုလဲဆိုတော့19ချိန်မြောက်မကိန်းလို့ပြောတဲ့အတွက်ကြောင့်မလို့တီချေတို့ကဘာဖြစ်လဲမကိန်းနေသည်1 3 5 9 9အစရှိသဖြင့်ရှိတယ်အဲ့တော့တောက်သမီးတို့အောက်ကရတဲ့အဖြေကတကယ်လို့ဒါ38တို့40တို့ဖြစ်နေခဲ့မယ်ဆိုလို့ရှိရင်တေချာပေါက်အဖြေမှားနေပြီအဲ့တော့မကိန်းပဲပြန်ပြီးတော့ထွက်တယ်ဒါဆိုလို့ရှိရင်ချေတို့နောက်ထပ်တစ်ပုတ်ကိုသွားကြည့်ကြမယ်ကဲဟုတ်ပြီနောက်ထပ်နမခဝေးလေးကိုကြည့်ကြမယ်နမခဝေးရကြတော့သူက21ချိန်မြောက်မကိန်းကိုမေးထားတယ်အဲ့တော့ဒီ channel တူတူတောက်သမီးကိုလိုက်တွက်ကြည့်ကြပါအဲ့တော့သူ့ရဲ့ n ချိန်မြောက်ပုံသေနည်းလေးက2 and -1 ဟုတ်တယ်အဲ့တော့ဒီချေတို့က2က2ပဲပါလေးစားသွင်းလိုက်မလဲ21လေးအစားသွင်းပါခွင်းခတ်ဖို့မမေ့နဲ့နောက်ကအနှုတ်1ခွင်းသာမခတ်ဘူးဆိုလို့ရှိရင်ချေတို့က21ကို1နဲ့သွားနှုတ်ပြီးတော့20ရတာအောင်မှအဲ့20ကို1နဲ့သွားမြှောက်လိုက်တယ်40ဆိုရင်အဖြေကမှားတယ်အဲ့တော့ဒီချေတို့ကဘာဖြစ်လဲဆိုတော့အရင်မြှောက်ထားတဲ့နှစ်ခုကိုခွင်းခတ်ပြီးတော့မြှောက်ပါပြီးတော့မှနောက်ကခွင်းပြင်ကအနှုတ်1လေးနဲ့ရှင်းပါအဲ့တော့21ကို1နဲ့မြှောက်လိုက်တော့ဘယ်လောက်ရလဲဆိုတော့ချေတို့42ရတယ်42ကိုနောက်က -1 လေးနဲ့သွားနှုတ်လိုက်တော့အဖြေသည်42ဟုတ်ပြီเนาะအဲ့တော့လွယ်တယ်ဒါဆိုလို့ရှိရင်21ချိန်မြောက်မကိန်းရဲ့အဖြေကတော့41ပဲဖြစ်ပါတယ်ဒါဆိုရင်တောက်သမီးတို့ဒီဟာလေးနဲ့ပတ်သက်ပြီးတော့နားလည်မယ်လို့ချေထင်ပါတယ်ဒါဆိုချေတို့နောက်ထပ်တစ်ခုကိုသွားကြည့်ကြမယ်လွယ်လေလွယ်အဲ့တော့နောက်ထပ်တစ်ခုကကြတော့ချေတို့ကဘာပေးထားရလဲဆိုတော့
ตรงเส้นเชื่อใจมีเอาส่งเงินเนี่ยเส้นเชื่อใจมีเอาส่งเงินลูกกูชาหายเนี่ยตัวขายเนี่ยแต่โซเชื่อรู้คนนั้นก็รู้ไปเชื่อรู้ก็ที่เขาจะรอมาเงินเนี่ยเชื่อใจมีเอาปงเดนิวไม่อยู่รอไปเนี่ยส่งเงินเนี่ยปงเดนิวเชื่อรู้ชีรงอ่ะติงเขียบตัวไอ้พี่เด้อแล้วนั่นก็จริงเลยเชื่อรู้ดูดูตัวจริงจัง นั่นแม่ก้าจีเลียวเชื่อรู้ดูดูตัวจีจามนั่นแม่ก้าจีมาสูรุสิตรงเส้นเชื่อใจมีเอาส่งเงินลูกเบี้ยวเลยจำรู้เชื่อรู้กันที่ส่งเงินกูไม่ตัวเข็มอ่ะเช่นส่งที่เชื่อรู้ไปลูกผู้รู้เลยสูรอ่ะเชื่อรู้ปงเดนิเลียวเช่นส่งตีบุรุษนะสูรุตัวเองปงเดนิเลียบลาวเลยสูรุ2 into and minus 1 hobby นะสูรุเชื่อรู้ก็เอ็นยามาต้องเส้นเชื่อกูสาตัวเบี้ยวตัวไล่เมื่อสูรุเลยเลยแล้วนี่ก็เนี่ยเป็นเชื่อรู้ว่าเอ็นยามาเชื่อรู้ต้องเส้นเ
14 ចំណ ែក 236 ဆိုတော့84လေးဂျမတ်နှစ်သုံးလီချောက်ဆိုတော့84လေးဒါဆိုလို့ရှိရင်ချဲတို့36ချိန်မြောက်စုံကိန်းဒီဘယ်လောက်လဲ83လေးပဲဖြစ်ပါတယ်ရမလားဟုတ်ပြီဒါဆိုချဲတို့နောက်ထပ်တစ်ခုပါကြည့်ကြမယ်ကဲနံပါတ်ခဝေးကတောက်တမျိုးကိုဗာမေးထားလဲဆိုတော့ 35 ချိန်မြောက်စုံကိန်းလေးကိုတွက်ကြည့်ကြမယ်အဲ့တော့32ချိန်မြောက်စုံကိန်းကိုမကွက်အဲ့တော့ဒီချေတို့က32ချိန်မြောက်စုံကိန်းလေးကိုမတွက်ခင်မှာအရင်ဆုံးပုံသင်နည်းလေးရေးဖို့လိုတယ်စုံကိန်းရဲ့ပုံသင်နည်းကဘာလေးစာသွင်းလိုက်32ချိန်မြောက်လို့ပြောရတဲ့အတွက်ကြောင့်မလို့ချေတို့က32လေးအစာသွင်းလိုက်အနှုတ်တစ်ဒါဆိုလို့ရှိရင်နှစ်ကနှစ်ပဲစနစ်ထရရနေတက်ကိုနှုတ်တော့32ချိန်နဲ့32နဲ့ရှေ့ရအမြော
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့ဒ
送给你所以阿姐我杀对比较多你是公正样妈给你所以你是姑阿杀对比较多阿杀对那你阿妈的妈给你帮你呢送给你帮你所比较切入得是也得咱们没空的差特别切入个帮你立马你阿妈的阿杀对来没收入些到的没有提不上来呀乐乐里呢转来多比如切切买然后今天定安啥个咯？除了爸爸，切入，那吃阿爸那里嘛，啥比较嘛？定价比较大，比较嘛便宜点。阿爸那里嘛，菜呢都都便宜点，对吃吧没？